Okay, when you come here, the Bojio never the Biro, who the time Pinasua, let you know, sit in names of a company for the hour. Who knows what you never do machine like me? Garo, Siopaga, Uzi Usana, out of me. General Siopaga Uzi Bima, Sawyer Mesurabu, and them can let the general Siopaga Uzi some room load of who. He come the Jim Kimia, he come the Lesua and the Yaman, better Abu Latinas and Mila Shinning Wedding Ma, that became a negative attachment of Joke. ဥစည်းဆောင်တဲ့ကဏ္ဍကိုတော့ဥစည်းဆောင်တဲ့ကဏ္ဍကိုတော့ဘာမှတော့မပြောလို့ပါဆိုးဖွဲ့မပါဘူးဗောနော်အဲ့ဒီမှာဒါပေါ့ဆေးရဖက်ကတော့ဒါမပါဘူးเนาะဆေးရဖက်ကမပါဘူးလို့တရားဝင်ကျင်ညာပြီဥစည်းဆောင်တဲ့ကဏ္ဍမှာဆေးရဖက်ကမပါဘူးပါလို့လည်းမရဘူးပါလည်းမပါဘူးဒီတော်တော်များများအနေဒီပါရီကပြောရေးဆိုခွင့်ရှိသူတွေပြောပါတယ်ဒီဘုရားကြီးနဲ့ပတ်သက်ပြီးတော့နောက်ကွယ်နိုင်ငံရ
တိနေတာပဲဟောအဲ့ပေါ်မှာဒါသူတို့သုံးသက်လို့ရပါဘူးဘာလဲဆိုရင်ဘဲဖွဲ့စည်းလို့မျိုးပြောနိုင်မလဲခင်ဗျာဒါတော့ကျွန်တော်နေနဲ့ဘဲဖွဲ့စည်းမှာတိတိကျကျမမဲရတက်မှတ်မှာတော့မပြောလို့ပါဘူးအတော့ခုနပြောလို့ပဲမီဒီယာနဲ့ဒီလူတွေကသူတို့သုံးသက်လို့ရပါတယ်နိုင်ငံရေးပညာရှင်တွေသူတို့သုံးသက်နေကြပါအဲ့စနေနေ့ကကျွန်တော်တို့ဒီဒါတပိတ်တွေကိုဖြုတ်ခွဲတဲ့အခါမှာအင်အားအလုံးကျုံတုံးနေဆိုပြီးမှဒါဝေဖန်မှုတွေလည်းရှိပါတယ်တကယ်ပဲအင်အားအလုံးကျုံတုံးနေတဲ့ပုံများဖြစ်သွားလားခင်ဗျအဲ့ဒါတော့လေဒါကျွန်တော်တို့ဒီရဲလုံငန်းရဲ့လောက်ထုံဥပဒေနဲ့ညီတို့ဆောင်ရွက်နေတာပဲအမစီးသုံးစီးတားမယ်တို့မူပါလားเนาะမကျော်နဲ့လို့တို့ပြောတယ်เนาะဒုတိယစီးပထမစီးကျော်တယ်ဒုတိယစီးကျော်တယ်တတိယစီးပါကျော်တော့ဒါမလူလားအဲ့တဲ့ဖြစ်စဉ်လေးတစ်ခုပြတ်သွားတဲ့ပုံမှာတော့ကျွန်တော်ကိုယ်တိုင်လည်းစိတ်မကောင်းပါဘူးဒါလည်းအဥပဒေရထိန်းချုပ်ချက်မှုကိုဒါသူ့ရဲ့တာဝန်တရားအတိုင်းတာဝန်ရှိတဲ့လူတွေလောက်သွားတဲ့ပုံမှာကျွန်တော်အနေနဲ့ဒါပြည်နယ်ဝင်ကြီးချုပ်တယောက်နေလည်းပဲဘာမှတော့ဒါပြောစရာတော့မရှိဘူးဒါပေမဲ့စိတ်မကောင်းဖြစ်မိပါတယ်။အဲရရနေပတ်သက်ပြီးတော့ဝင်ကြီးအနေနဲ့တခုများအားပေးနေတဲ့နာတခုထောက်ပံ့တာကိုလုပ်ဖို့ရှိလားခင်ဗျ။ဒါတော့ကျွန်တော်တော့ဘာလို့မဆိုလူသားချင်းစံနာထောက်ထားမှုရတော့နော်ကျွန်တော်ဘာလို့မဆိုရင်ကျွန်တော်ကဒါမိဘတာဝန်ယူရတဲ့သူဖြစ်တဲ့အတွက်ကြောင့်မိဘပြည်ပြည်တတ်တာနေပဲဒါကတော့ကုညီမှုတွေလိုအပ်တဲ့ကဏ္ဍတွေရှိရင်ဒါကျွန်တော်အကုန်လုပ်ပြီးတော့မှာပါကျွန်တော်တို့ဒီအယောက်50တရားဆွဲခံတဲ့အယောက်50ကျော်ဟိုဒါဒီအဲ့ပုံမှန်တွေကိုပယ်ဖျက်ပေးမယ်ဆိုရင်မှလည်းဟိုနေ့ကဆွေးနွေးညီနိုင်ငယ်လို့သိရပါတယ်အခုလက်ရှိအခြေအနေဘယ်လိုများရှိလဲခင်ဗျာအဲ့ဒါသူတို့သဘောတူညှိနှိုင်းထားတဲ့အတိုင်းသူတို့ကော်မတီနှစ်ဦးနှစ်ဖက်ကနောက်ကျေးရုပ်ဖြစ်မြောက်ရေးကော်မတီရဲ့ထောက်ခံဘူချုပ်ကျေးရုပ်ထောက်ခံရေးကော်မတီရဲ့အဲ့ကော်မတီနှစ်ခုကသူတို့ညှိမယ်လို့သူတို့သဘောတူညီချက်ယူသွားတာလေအဲ့လိုညီမယ်ဆိုရင်တဘောတူညီချက်ပေါ်မူဒီမှာပဲဒါကျွန်တော်ကဒါမိဘတာဝန်ရှိတဲ့သူဦးပြီးပြီအဲ့ခါကြမှာတာလေသူဘာတွေတင်ပြမလဲဘူးကြည့်ပြီးမှာပဲကျွန်တော်စီမံဆောင်ရွက်ပြုလို့ရပါမယ်ဘုသူကြီးုံးနဲ့ပတ်သက်ပြီးတော့ထောက်ခံသူတွေလည်းရှိတယ်ဒီကောက်ွက်သူတွေလည်းရှိတယ်ပေါ့နော်ဒီမှာဒီလွဲကောမှာအဲ့ကြတော့ဟိုနေ့ကစနပ်ပြပွဲက9000ကျော်6000ကျော်ပြည်သူတွေကိုစားပြုလို့ဝန်ကြီးချုပ်မြင်ပါလားခင်ဗျဒါကိုစားပြုခြင်းကိုစားပြုတဲ့လူတွေလာတာပဲနော်လက်ခံတဲ့လူတွေထောက်ခံတဲ့လူတွေလာတာပဲတချို့ဆိုရင်တို့မတိလိုက်ရတဲ့အတွက်ကြောင့်တချို့တော့ပြည်တွေဆိုရင်ဒီထောက်ခံချုပ်စုပွဲမှာမတက်လိုက်ရတဲ့အတွက်ကြောင့်သူတို့စိတ်မကောင်းဖြစ်တဲ့လူတွေတပုံကြီးပါဒါကျွန်တော်ဒါကြားသိရတဲ့အမြင်လေးတစ်ခုပါကြားသိရတဲ့အကြအရာကျွန်တော်ပြောတာပါခင်ဗျာပြည်နယ်မှာဗိုလ်ချုပ်ကြီးကိုထားရှိဖို့ဘယ်လောက်များအရေးကြီးနေလဲခင်ဗျာဘယ်လောက်များဒါပြည်နယ်ကိုကိုစားပြုမယ်လို့များမြင်ပါလဲခင်ဗျာပြည်နယ်ကိုကိုစားပြုတာတဲ့ပြည်ထောင်စုကိုကိုစားပြုစေချင်တာပါအဲကျွန်တော်တို့ကခင်ဗျာပြည်နယ်ကပြည်ထောင်စုရဲ့အစိတ်ပိုင်းတစ်ခုထဲမှာပါပါတယ်တော့တီချာခွဲထွက်ရက်တည်နေလို့လည်းမဖြစ်ပါဘူးတော့ကျွန်တော်နိုင်ငံပြည်ထောင်စုမြန်မာနိုင်ငံဖြစ်တယ်လေပြည်ထောင်စုတွင်ပြည်ထောင်စုအမြင်နဲ့တကယ်လေဘီဒူကာကြီးယူတာခေါင်းဆောင်ဘုချော့အောင်ဆန်းပုံကိုထားတာဒါကျွန်တော်ပြည်အောင်စုအတွင်ပြည်အောင်စုအမြင်မျိုးနဲ့စီစီလုံးလုံးချစ်ချစ်ခင်ခင်ညီညီညွတ်ညွတ်နဲ့ဒါစိတ်ဆက်မှပူပေါင်းဆောင်ရွက်နိုင်တဲ့အတွင်ပြင်မျိုးလေးစိတ်သက်မျိုးလေးတွေခံယူနိုင်ဖို့အတွက်ဒါဘုချော့ကျေးရုပ်ကိုပြည်နယ်မှာထားခြင်းဖြစ်တယ်။ကျွန်တော်ကတော့ဒါပဲဖြစ်ချင်တယ်။ခုလိုဆန္ဒပြပွဲဆက်ပြီးလုပ်မယ်ဆိုရင်ဘာများပြောစရာရှိလဲခင်ဗျာ။ဒါရင်းစုစီနဲ့ပတ်သက်ရင်တော့ဒါအစိုးရအနေနဲ့ဒါမူပေါင်းမူဝါဒတွေနဲ့အညီပြည်မဆောင်ရွက်တယ်ဆိုရင်တော့ဒီပေါ်မှာဘာလို့မဆိုရင်အစိုးရအနေနဲ့ဒါပြောက်ခွင့်ပေးနေတာပဲဘုရုမမကန့်တတ်တာဘူးဒါပေမဲ့မူပေါင်းနဲ့မညီဘူးဥပဒေနဲ့လွဲမဆွာဆောင်ရွက်တယ်ဆိုရင်တော့ဒါဒီမိုကရေစီစနစ်ကိုပေါ်ဆောင်တဲ့မှာအဟံတာတွေဖြစ်စီတာဖြစ်တဲ့အတွက်ကြောင့်ဒီမိုကရေစီဆိုတာစီမင်းစီကံဥပဒေမူပေါင်းနဲ့ဆောင်ရွက်မှာဖြစ်တဲ့အတွက်ကြောင့်အဲ့တိုင်းပဲတွားမှာပါဘုရုကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်